ဒီနေ့ရှင်းပြမယ့်သင်ခန်းစာလေးကတော့အညာကြီးသမီးသင်ခန်းစာသင်ပြီးတဲ့နောက်မှာအလင်္ကာเนาะအလင်္ကာလေးနည်းနည်းရှင်းပေးမယ်။အဲ့တော့ညာကြီးသမီးစကားပြေအလင်္ကာတွေကတော့မိမိအသက်နဲ့တူတော့တဲ့အဲ့ဒါဥပမာအလင်္ကာမြောက်ပါတယ်။ဘာဖြစ်လဲဆိုတော့ညာကြီးသမီးကခင်မွန်းရဲ့အပေါ်မှာချစ်ခင်မြန်နိုးတာ။အဲ့ချစ်ခင်မြန်နိုးတာကသူ့ရဲ့အသက်နဲ့ထပ်တူချစ်ခင်မြန်နိုးရတယ်လို့အဲ့လိုမျိုးဖတ်ဆိုထားတော့အဲ့တော့ခင်မွန်းတဲ့ပေါ်ချစ်ခင်မြန်နိုးပုံနှိုင်းငံကိုမိမိရဲ့အသက်ပေါ်မှာမြန်နိုးတွေ့တာပုံအနှိုင်းနဲ့ခိုင်နှိုင်းရေးဖွဲ့ထားတဲ့အတွက်ကြောင့်ဥပမာအလင်္ကာမြောက်ပါတယ်တဲ့။နောက်မျက်စိမျက်ဆံနဲ့တူသောမျက်စိမျက်ဆံမျက်စိမျက်ဆံနဲ့တူသောနော်စလုံးမလေးမှာလည်းလေးပြင်ပြပါအဲ့တော့မျက်စိမျက်ဆံနဲ့တူသောနော်အဲ့ဒါလည်းဥပမာအလင်္ကာပဲညာကြီးသမီးကခင်မွန်းတဲ့ပေါ်ချစ်ခင်တာပဲအဲ့လိုချစ်ခင်မျက်နှာပုံနှိုင်းငံကိုမျက်သူ့ရဲ့မျက်လုံးတစ်စုံကိုမျက်နှာတံမိုးထားပုံနှိုင်းနဲ့ခိုင်နှိုင်းရေးဖွဲ့ထားတဲ့အတွက်ကြောင့်ဥပမာအလင်္ကာမြောက်ပါတယ်နောက်တက်ရမယ့်တက်ရမယ့်ကကြတော့ဝင်ကားဦးတည်လင်္ကာမြောက်ပါတယ်ဘာလို့လဲဆိုတော့ညာသမီးကြောက်စာမှာသူကတက်မဲ့ချင်းကင်းစွာလို့ဓာတ်ရိုက်မရေးပဲနဲ့တက်ရမယ်လို့တွဲဝဲရေးဖွဲ့ထားတဲ့အတွက်ကြောင့်ဝင်ကားဦးတည်လင်္ကာမြောက်ပါတယ်နောက်ရက်3ပါရသုံးမကလည်းဝင်ကားဦးတည်လင်္ကာပါပဲတော်ချောင်းအိမ်ချောင်းเนาะယာရင်းကြီးသမီးအလှူပြုတဲ့ချောင်းသုံးချောင်းပေါ့เนาะအဲ့ဒါဟာတော်ချောင်းအိမ်ချောင်းငါးမျက်နှာချောင်းလို့ဓာတ်ရိုက်မရေးပဲနဲ့အရက်သုံးပါလို့တွဲဝဲရေးဖွဲ့ထားတဲ့အတွက်ကြောင့်ဝင်ကားဦးတည်လင်္ကာမြောက်ပါတယ်အဲဒီနေ့ဆက်ပြီးသင်ကြားမယ့်သင်ခန်းစာလေးကတော့နောက်ထပ်စကားပြေတစ်ပုဒ်ဖြစ်တဲ့သစ္စာနဲ့ပညာဆိုတဲ့စကားပြေလေးဖြစ်ပါတယ်အဲ့တော့သစ္စာနဲ့ပညာကိုအင်းဝခစ်ကနော်ရှင်မဟာသီလဝန္တကရေးသားခဲ့ပါတယ်ပြီးတော့ဘယ်ကထုတ်လို့လဲဆိုရင်ပါရာယနာဝတ္ထုကနေပြီးတော့မှကောက်လုပ်ထားတာပါအဲ့တော့ပါရာယနာဝတ္ထုဆိုတာကဘာလို့ရင်းညွှန်းလဲဆိုရင်ပါရာဆိုတာကနော်ပါရာဆိုတာကသူကတဏှာတစ်ဖက်ကနိဗ္ဗာန်လို့အဓိပ္ပာယ်ရပြီးတော့အာယနာနော်ပါရာနဲ့အာယနာပေါ့နော်ပါရာနဲ့အာယနာကိုသူကကိုတွဲလိုက်တာပေါ့လေပါရာနဲ့အာယနာကိုတော့မှပါရာယနာဝတ္ထုဖြစ်တာပေါ့အဲ့တော့ပါရာဆိုတာကသူကတဏှာတစ်ဖက်ကနိဗ္ဗာန်လို့အဓိပ္ပာယ်ရမယ်အာယနာဆိုတာရောက်ရာရောက်ချောင်းခရီးပေါ့ဒါကြောင့်မလို့ဒီပါရာယနာဆိုရင်သူကတဏှာတစ်ဖက်ကနိဗ္ဗာန်သို့ကူတန်းရောက်ရာလမ်းဟာလို့အဲ့ဒီလိုမျိုးအဆိုးเนาะအဲ့လိုမျိုးအဓိပ္ပာယ်ဖွင့်ဆိုလို့ရပါတယ်အဲ့တော့ဒီပါရာယနာဝတ္ထုမှာသူကနော်ပါရာယနာတုတ်တံကိုအခြေတည်ပြီးတော့မှဒီပါရာယနာဝတ္ထုကိုဆရာတော်ကအခန်းကြီး၄ခန်းဝတ္ထုကြီး၈ဝတ္ထုနဲ့ဝတ္ထုငယ်ပေါင်းများစွာနဲ့တရားဆင်ပြီးတော့မှစီရင်တော်မူခဲ့တာတဲ့အဲ့တော့အခန်းကြီး၄ခန်းနဲ့ဝတ္ထုကြီး၈ခုကဘာလဲဆိုရင်တဲ့အခန်းတင်မှာသူဟာယဟန်တော်ဒီမှာကျင့်သုံးလိုက်နာနီးယူရန်ပြဆိုတဲ့အရှင်သာရိပုတ္တရာနဲ့အရှင်မမောက္ကလံဝတ္ထုလို့ဖြစ်တယ်။နောက်တစ်ခုကအခန်းနှစ်ဆိုရင်ယဟန်မိမထေရီတို့လိုက်နာကျင့်သုံးရန်ပြဆိုတဲ့ခေမာထေရီဝတ္ထုနဲ့ဥပလဝန်ထေရီဝတ္ထုဆိုပြီးတော့ဝတ္ထုနှစ်ပုဒ်ဖြစ်ပါတယ်။နောက်အခန်းသုံးမှာဆိုရင်လူဒါယကာတို့ကျင့်သုံးလိုက်နာနီးယူရန်ပြဆိုတဲ့စိတ်တကြွယ်ဝတ္ထုနဲ့ဟထာလာဝကဝတ္ထုဆိုပြီးတော့မှအဲ့လိုဝတ္ထုနှစ်ပုဒ်ပါပါတယ်အခန်းလေးမှာဆိုရင်လူဒါယကာမတို့ကျင့်သုံးလိုက်နာနီးယူရန်ပြဆိုတဲ့ဩတရာမိမ့်မမြတ်ဝတ္ထုနဲ့နန္ဒမာတာမိမ့်မမြတ်ဝတ္ထုတွေဖြစ်ပါတယ်အဲ့တော့ဒီပါရယနာဝတ္ထုမှာနန္ဒမာတာရွတ်ဖတ်တရထဲသက်ဆယ်ပူဇော်နေတဲ့ပါရဏတုတ်တံကိုအကြောင်းခံပြီးတော့ဒီဝတ္ထုတစ်ခုလုံးကိုပါရယနာဝတ္ထုဆိုပြီးတော့မှအမည်တက်ပြီးတော့မှမှတ်သားထားခြင်းဖြစ်ပါတယ်တဲ့အဲ့တော့ဒီပါရဏဝတ္ထုမှာအဓိကတော့ယဟန္တာယောက်ျား2ဦးနော်2ယောက်ပေါ့နောက်တစ်ခါယဟန္တာမိန်းမ2ဦးလူအရိယာသူတော်စင်2ယောက်နော်ယောက်ျား2ယောက်လူအရိယာသူတော်စင်မိန်းမ2ယောက်အဲ့ဒီအကြောင်းကိုရေးဖွဲ့ထားတာဖြစ်ပါတယ်ဒါကြောင့်မလို့သူကအခန်းကြီး၄ခန်းဝတ္ထုကြီး၈ဝတ္ထုနဲ့အဲ့ဒီလိုမျိုးဆရာတော်ကရေးဖွဲ့ခဲ့တာဖြစ်ပါတယ်နောက်တစ်ခုကနော်ကောက်ထုတ်ထားတယ်ရှင်မဟာသီလဝန္တဟာအင်းဝခင်မှာထင်ရှားတဲ့ပေလေးပင်ရှင်လေးပါအပါဝင်ပုဂ္ဂိုလ်ကျော်တူဖြစ်တယ်အဲ့တော့ပေလေးပင်ရှင်လေးပါအဲ့ဒါကလည်းဘာလို့ဆိုလိုတာလဲဆိုလို့ရှိရင်တဲ့အဲ့တော့ဒီမြမနှစ်800ပြည့်နှစ်လောက်ကနော်မြမနှစ်800ပြည့်နှစ်လောက်ကတဲ့တောင်တွင်းကြီးမြို့ရဲ့မြောက်ဖက်မြို့လူလင်းရွာသရိုးတန်းရွာမကြီးအောင်ရွာဆိုတဲ့အဲ့လိုရွာတွေမှာတဲ့ပေဆိုကြီးလေးဆိုထွက်လာတယ်နော်ပေဆိုဆိုတာက
ပုံသဏ္ဍာန်ကတော့သူကထမ်းမင်လိုပုံသဏ္ဍာန်မျိုးပေါ့နော်အဲ့လိုထမ်းမင်လိုပုံသဏ္ဍာန်မျိုးအဲ့ဒီထမ်းမင်လိုပုံသဏ္ဍာန်မျိုးမှာသူကဆပြီးတော့အပင်ပေါက်ဖြစ်မဲ့အဆို့ပေါ့နော်အဲ့ဒီအပင်ပေါက်အဆို့ကြီးလေးဆိုထပ်ပေါ်လာတယ်တဲ့ပြီးတော့ပေဆိုတာကဟိုတုန်းကစာပေရဲ့သင်္ကေတဘာဖြစ်လို့လဲဆိုတော့အခုလိုစာရွက်တွေဘောပင်တွေရေးစရာချစ်စရာစာရွက်စာတန်းကမပေါ်သေးမပေါ်သေးတဲ့အခါကျတော့ဒီရေးဖို့အတွက်ဆိုရင်ဘာကိုသုံးရလဲဆိုပေရွက်ကိုသုံးရတယ်နော်ပေရွက်ထမ်းရွက်ကိုသုံးတာပေါ့ပေရွက်ကတော့သုံးများတာပေါ့အဲ့တော့ပေရွက်ပေါ်မှာကညစ်နဲ့နော်အဲ့လိုမျိုးရေးကြတာအဲ့တော့အဲ့လိုပေဆိုကြီးလေးဆိုထပ်ပေါ်လာတဲ့အခါကျတော့တဲ့သူတို့ကနော်ရွာသူရွာသားတွေကအလုံးဝမ်းမြောက်ကြတယ်နော်ဒီပေပင်ဟာစာပေရဲ့သင်္ကေတဖြစ်တဲ့အတွက်ကြောင့်တဲ့ဒါဆိုရင်တော့ပညာရှင်လေးဦးစာပေပညာရှင်လေးဦးပေါ်လာတော့မှာပဲဆိုပြီးတော့အဲ့လိုပုပ္ပနမိတ်တွေဖြစ်ပေါ်လာတယ်တဲ့အဲ့ဒီပုပ္ပနမိတ်အတိုင်းမဲ့တက္ကရီ715ခုနှစ်မှာတော့တဲ့အဲ့ဒီပုပ္ပကိုလေးဦးဝေဖာလာခဲ့ပါတယ်တဲ့အဲ့တော့သူတို့တွေကတော့ဘယ်သူတွေလဲဆိုရင်တဲ့မြို့လူလင်ရွာအဖအဥတော့ကြအမိဒေါ်နှင်းစီတို့ရဲ့တာမောက်ကအလူမီယမ်မောက်ကပေါ့နော်နောင်တော့ရှင်အုပ်တမကျော်လို့ကြော်ကြပါတယ်တဲ့ယဟန်စာဆိုပေါ့နော်နောက်တစ်ယောက်ကလည်းမြို့လူလင်ရွာအဖဥကြီးအမိနတ်ဒင်းကြီးမယ်တွေးတို့ရဲ့တာမောင်ညိုငယ်နာမည်မောင်ညိုနောင်တော့ရှင်မဟာတီလဝန္တလို့ဖြစ်လာပါတယ်နောက်ကသရိုးတန်းရွာမှာတော့မိဘနာမည်တော့မသိပါဘူးတဲ့အဲ့ဒါကရှင်အုံညိုနောက်တစ်ယောက်ကမကြီးအောင်ရွာကမိဘအမည်မသိတဲ့ရှင်ခေမဆိုပြီးတော့မှစာပေပညာရှင်ယဟန်စာဆို၄ပါပေါ်ထွန်းခဲ့ပါတယ်ဒါကြောင့်မလို့ပေလေးပင်ရှင်လေးပါအပါဝင်ပုဂ္ဂိုလ်ကျော်တူဖြစ်တယ်လို့အဲ့ဒါလိုမျိုးပြောထားတာပါနောက်အသေးမျိုးဖြစ်တဲ့အဖဦးကြည်နဲ့အမိနတ်ဒင်းကြီးဒေါ်တွေတရားသူ့ရဲ့မိဘအသေးဆိုတာကတော့ကုံသေးပေါ့သူကမင်းမူရမ်းမဟုတ်ဘူးအသေးဆိုတာကုံသေးလို့နော်လောက်ကိုင်းအဲ့လိုမျိုးကုံသေးကုံရောင်းကုန်လောက်တဲ့လူတွေပေါ့နော်အဲ့ဒါကိုအသေးလို့ခေါ်တယ်တဲ့နောက်မြန်မာနေ့715ခရစ်နှစ်1458မှာတောင်လင်းကြီးမြို့နယ်မြို့လူလင်ရွာမှာမွေးဖွားခဲ့တယ်ဒါသူ့ရဲ့ဇာတိကတော့မြို့လူလင်ရွာပေါ့ငယ်နာမည်ကမောင်မျိုးဖြစ်ပါတယ်တဲ့ငယ်စဉ်ကတောင်တွင်းကြီးမြို့နတ်မင်းလင်းဆရာတော်ထံမှာပညာသင်ကြားတက်မြောက်ပြီးတော့မှယဟန်ပြူပြီးနောက်အင်းဝကိုကြွသွားတယ်တဲ့အဲ့ဒီချိန်မှာအင်းဝဘုရင်မင်းခေါင်နော်အင်းဝဘုရင်မင်းခေါင်ကအလွန်ကြည်ညိုလွန်းတဲ့အတွက်ရတနာဗိမာန်ကျောင်းကြီးဆောက်လုပ်ပြီးတော့ကိုးကွယ်ခဲ့ပါတယ်တဲ့နောက်ဆရာတော်ဟာရှင်မာရထတာရနဲ့ခစ်ပြိုင်စာဆိုပဲလည်းဖြစ်ပါတယ်တဲ့ဒါကြောင့်မလို့လေကြပြာဖွဲ့ဆိုတဲ့နေရာမှာအလွန်ထူးချွန်ထက်မြက်လက်တဲ့ထက်မြက်တဲ့အတွက်ကြောင့်လေသရမရှင်မဟာကတ်စီကြပြာမှာရှင်မဟာသီလဝန္တဒီဆိုပြီးတော့မှတောင်းကိုမဖောက်တောင်းကိုဖောက်သည်စိန်ကြောက်အတွင်သီလဝင်ဆိုပြီးတော့အဲ့ဒီလိုမျိုးကိုစုစမတ်ပြရတဲ့စာဆိုကျော်တယောက်လည်းဖြစ်ပါတယ်တဲ့တဦးလည်းဖြစ်ပါတယ်နောက်ရှင်မဟာသီလဝန္တဟာပါရမီတော်ကံမြို့စုတောင်းကံမြို့တောင်တွင်လာမြို့ရွှေနှန်းကြော်ရှင်နန်းဘွဲမော်ခွန်တရာဝတီမော်ခွန်ရှစ်ရှားကံဘွဲမော်ခွန်ဆုံးမစာကြပြလင်းငါတွေနေတိပါဠိတော်နေတရာမဟာရဟနေတိစတာတွေကိုလည်းရေးသားခဲ့တယ်တဲ့ထူးခြားတာကတော့မြို့ကြပြတွေထွန်းကားနေတဲ့ဒီလောက်ထွန်းကားနော်ခစ်စားနေတဲ့ခစ်မအင်းဝခစ်မဆရာတော်ဟာပါရယနာဝတ္ထုနဲ့ရာဇဝင်ကျော်ကိုသကပြေတက်တက်ရေးသားခဲ့ပါတယ်အဲ့ဒီခစ်ကသကပြေတက်တက်ရေးတဲ့စာဆိုတာအင်မတန်ရှားတယ်နော်ဒီပြုတ်ကြပြနဲ့လင်္ကာသွားတွေနဲ့ပဲရေးခဲကြတာဒါပေမဲ့ဆရာတော်ဟာထူးထူးခြားခြားနော်ရာပါရယနာဝတ္ထုနဲ့ရာဇဝင်ကျော်တို့ကိုသကပြင်းနဲ့ရေးသားခဲ့တယ်အဲ့တော့ရှင်မဟာသီလဝန္တဟာမြန်မာနှစ်880ခရစ်နှစ်1918အဲ့မှာခရစ်နှစ်ကမှားနေပါတယ်ဘာဖြစ်လို့လဲဆိုတော့နော်ဒီမြန်မာနှစ်မြန်မာနှစ် 880 မှာ638ပေါင်းလို့ရှင်ခရစ်နှစ်ရပါတယ်အဲ့တော့တို့ကပေါင်းကြည့်အောင်เนาะမြန်မာနှစ် 880 ကို638ပေါင်းမယ်အဲ့တော့638ပေါင်းရင်ဒီမှာက817ဒီမှာက95 1518ဖြစ်ပါမယ်ခရစ်နှစ်ကအဲ့ဒီမှာ1918ဖြစ်နေပါတယ်သူတို့ဒါစာရိုက်တာမှားလို့ဖြစ်ပါလိမ့်မယ်အဲ့ဒါလေးတော့ကိုယ့်ပါကိုယ်ပဲကွာလုံးလိုက်ပါနော်1518ပါခရစ်နှစ်ကအဲ့တော့ခရစ်နှစ်ကနေမြန်မာနှစ်တည်ခြင်းလဲ638နှုတ်လိုက်ရင်ရပါတယ်မြန်မာနှစ်ကို638ပေါင်းရင်လဲခရစ်နှစ်ရပါတယ်ဒါကတော့နော်ဘုဒ္ဓတရားရအောင်ပြောတာပါအဲ့တော့1518မှာပြန်လွန်တော့မူခဲ့တယ်ဒီသစ္စာနဲ့ပညာမှာသစ္စာနဲ့ပညာရဲ့အကျိုးကျေးဇူးပြင်းရင်အင်းဝခေသကပြေအေးသားဓာရီကိုလစ်လာဖို့ဖြစ်ပါတယ်အဲ့တော့သစ္စာစကားရဲ့အကျိုးကျေးဇူးတွေပညာနဲ့အသက်မွေးခြင်းရဲ့အကျိုးကျေးဇူးတွေအဲ့ဒါတွေရေးထွက်ရေးဖွဲ့ထားတယ်ပြီးရင်ဆရာတော်ရဲ့အင်းဝခေသကပြေအေးသားဓာရီကိုလစ်လာဖို့ဖြစ်ပါတယ်ကဲသစ္စာနဲ့ပညာအရသာဟုသမ ्या တို့တွင်သစ္စာအရသာလင်အဟုတ်အဟက်
sin sin nyin zwa hu nyin zwa yi hu phi ro mu ya nai abe tissa ya ga ni ai do da li ri ha inwa khit tong sa ka long ni ri wo tong tha ra ba ai do tissa a ya da hu da mya ma de tissa a ya da ha a hou a hat so ra ro man no man sin sit po nyin zwa so ra ga ro tu ga ဟုတ်ဟဲ့ဆင်းစစ်မြင်းစွာလို့ပြန်မြင်းနေစွာတော့တကယ်ကိုနှစ်နှစ်တက်တက်เนาะရှိတာမျိုးပြောတာပေါ့အဟုတ်ဟဲ့ဆိုတာကတော့အမှန်တကယ်လို့ပြောတာပေါ့နော်ဒါဟုတ်ခိကအသုံးပေါ့အဲ့လိုမြင်းစွာလို့ဖြေတော်မူရနိုင်အဘယ်တစ္ဆာအရာကလေတကယ်တစ္ဆာအရာကတွေဟာတကယ်ကိုဟလာငြင်းရှိငြင်းနဲ့အစာဟာရလို့ခိုင်နိုင်ထားတယ်ဒါဆိုရင်အရာကဟုတ်သမ्या ကအဘယ်နီးတစ္ဆာအရာကတော့ဘာလဲဘယ်သူကငြ
ban chan na di le tis sa so bi ma tu a tis sa tong ma ko pho pya ba de ai do pyan byo me so yin a man so ra le tis sa ma man ko shang chin na ga le tis sa na ta kha a myai nei ban chan na le tis sa so bi ma tis sa tong myo pyo bi ma ai tong ma le tis sa ya da mi ba de da cha ma lo tis sa ya da ha ba di le so yin a man ko so ra le tis sa ma man ko shang chin na le tis sa a myai nei ban chan na di le tis sa ba be de ai do a ya da hu da mya di ga ยะดาซออยุบายงตระยงอสัชิเดอายงนี่โกเมียนได้อะยะดาจ่าได้อะยะดาซ่าได้อะยะซอราก็ยุบายงนี่เนาะญัสิเนี่ยเมียนได้อายงนอกตัตถายงนอกตะคาจายาราซ่าได้อะยะดาไอ้ห่านี่ห่าอะยะดาโหลสู่จ่าได้ดาใบแม้โหลแหละดีอะยะดานี่ห่าเด้อำมันสู่ได้อะยะดามะมันโกช่างจินได้อะยะดาไนบันอรหัตตะโพชำนาโกคันซ่าได้อะยะดา အဲ့ဒီယတာ၃ပါးနေမြတ်တယ်ဆိုလိုတာကတော့တို့တွေတိတာကတို့ရဲ့အယတာမှာယူပါယုံတရာယုံလှဆရှိတဲ့အာယုံတွေကိုမြင်ရတဲ့အာယုံတွေစားရတဲ့အာယုံတွေကြားရတဲ့အာယုံတွေတို့ကဒါကိုအယတာလို့ထင်တာတဲ့အမှန်တော့အဲ့ဒီအယတာတွေထဲမှာအမှန်ကိုဆိုတဲ့အယတာမမှန်ကိုရှောင်ကျင်တဲ့အယတာနိဗ္ဗာန်အရဟတ္တဖို့ချမ်းသာကိုခံစားတဲ့အယတာအဲ့ဒီအယတာ၃ပါးအဲ့ဒီအယတာ၃ပါးကအမြတ်ဆုံးပါပဲတဲ့ခုနက
ရတဲ့တာရန်ချင်းကိုပွားစီတဲ့ရတာတွေဟာတဲ့တက်ချင်းတဲ့ကွာညင်ညူးတယ်တက်တယ်ဆိုတာတက်မဲ့တာပဲဒါလည်းတက်ချင်းဆိုတာဟုတ်ကဲ့ကအသုံးနှုံးလေးပဲเนาะအဲ့တော့ဟုတ်ကဲ့ကအသုံးနှုံးလေးတွေကိုသူကသုံးထားတယ်အဲ့ဒါလေးတွေကိုလည်းကိုကเนาะမှတ်သားထားရမယ်ဒီခက်ကအသုံးနှုံးလေးတွေပေါ့เนาะဘယ်လိုသုံးလဲဒါပေါ့เนาะအခုဒီမှာဆိုလို့ရှိရင်လည်းเนาะအဟုတ်ဟတ်ဒါတွေဟာဒါအင်းဝခက်သုံးစကလုံးလေးတွေနောက်ငိန်စွာเนาะဒါတွေသုံးထားတယ်နောက်တစ်ခုကဘာလဲဆိုရင်တက်တယ်တက်ချင်းเนาะတက်ချင်းဆိုတာသူကဘာကိုပြောတာလဲဆိုတက်မဲ့ချင်းပေါ့အဲ့တော့ခုနကတော့ပြောတယ်မြင်ရတာတွေကြားရတာတွေเนาะကိုယ့်ရဲ့ခန္ဓာကိုယ်ကနေတာယာချင်းတွေပေါ့ဒါတွေကိုပွားစီတတ်တာဟာအဲ့လိုတက်မဲ့ချင်းနဲ့အတူတဲ့ညှဉ်းညူးတယ်တဲ့ဒါတွေကကြားလာတော့ညှဉ်းညူးတယ်ဆိုတာစိတ်ပုံစရာတွေဖြစ်လာတာပေါ့เนาะဒီတက်မဲ့ချင်းတွေကညှဉ်းညူးစရာကောင်းတယ်တဲ့ဒါပေမဲ့လို့လေခုနကတော့ပြောတယ်သစ္စာသုံးပါအရသာကတော့ညှဉ်းညူးခြင်းမရှိဘူးတဲ့ဒါကြောင့်မလို့ညက်ပါတယ်တဲ့เนาะခုနကတော့သစ္စာအရသာသုံးပါဆိုတာခုနကတော့ပြောတယ်လေမမှန်ဆိုတဲ့နော်အမှန်ကိုဆိုတဲ့အရာသာမမှန်ကိုချောင်ကျင်တဲ့အရာသာနိဗ္ဗာန်အရဟတ္တဖို့ချမ်းသာကိုခံစားတဲ့အရာသာအဲ့ဒီအရာသာဟာအမျက်ဆုံးပါပဲဆိုပြီးတော့မှပြောထားပြီးတော့မှခုနကတော့ပြောတဲ့တို့မြင်ရတဲ့အရာသာနော်ကိုယ့်ရဲ့ကာယတာယာချင်းကိုပွားစီရတဲ့အရာသာအဲ့ဒါတွေဟာတက်မဲ့ခြင်းနဲ့အတူတဲ့ညှဉ်းညူးစေပါတယ်ဆိုပြီးတော့အဲ့လိုမျိုးရှင်းပြီးတော့ပြထားတယ်ဒါကြောင့်မလို့နော်အင်းဝခေတ္တုံးစကလုံးလေးတွေလည်းမှတ်သားထားပါကဲနောက်တစ်ခါတဲ့မြတ်ဤအရသာတော့တင်သစ္စာအရသာလေးမြတ်တယ်လို့ဆိုပြီးတော့ဟောကြားတော်မူပါတယ်တဲ့ဒါကတော့အကျဉ်းပါပဲเนาะအဲ့ဒီတော့အကျယ်တော်ကားဆိုကဲခုနကတော့ तू ကသစ္စာရဲ့အရသာကိုအကျဉ်းဖော်ပြအခုအကျယ်ဖော်ပြမယ်ဤတို့ဒီတဲ့ယောက်ျားတကားတို့မမှန်ကိုရှောင်ကျင်ရာဤအမှန်ကိုသုံးဆွဲရာအဲ့တော့ယောက်ျားတွေဟာတဲ့เนาะယောက်ျားတကားတွေကမမှန်ကိုရှောင်ရမယ်အမှန်ကိုသုံးဆွဲရမယ်နောက်တစ်ခုကအဲ့ဒီအကျင့်ကိုလည်းမကွာမကင်းစေအဲ့လိုဘုရားလောင်ဝိဓုရကဆိုတယ်တဲ့เนาะဒါကဘုရားလောင်ဝိဓုရကဆိုခဲ့တယ်တဲ့ဘာလို့ဆိုခဲ့လဲယောက်ျားတကာတို့ဟာအမှန်ကိုမမှန်ကိုရှောင်ရမယ်မှန်ကိုသုံးဆွဲရမယ်နောက်တစ်ခုကမိကြီးရဲ့ကျွန်ငါဟုတ်ဤဟုတ်ပေဤဟူသောစကားတစ်ခွန်းကိုဝိဓုရသူခမိန်ဆိုတဲ့ကပင်လေပါရမီပြား30ကိုဖြည့်သည်မိယာဤဟူလေလဲကျမ်းစရာတို့ချီးမွမ်းမှုပါဒါကတော့ဝိဒူရာအမတ်ကြီးဟာဆိုခဲ့တယ်။ဘာဆိုခဲ့လဲ။နော်ယောက်ျားတကာတို့ဟာမမှန်ကိုရှောင်ရမယ်။အမှန်ကိုသုံးဆွဲရ။နော်ဆိုပြီးတော့မှဆိုခဲ့တယ်တဲ့။နောက်တစ်ခါသစ္စာနဲ့တူတဲ့
ကိုယ်ခွေရဖြစ်မှုသည်မရှိတဲ့တစ္ဆာနဲ့တူ၍အံ့ဖွယ်တည်းသောအကျိုးကိုဆောင်မှုသည်မရှိဆိုပြီးတော့မှအဲ့လိုမျိုးနဲ့ဝိဓုရအမတ်ကြီးကဆိုခဲ့တယ်တဲ့ဆိုလိုတာကဘာလဲဆိုရင်တစ္ဆာနဲ့တူပြီးတော့ကိုယ်ခွေရဖြစ်မှုလဲဆိုတာမရှိဘူးတဲ့နောက်တစ်ခါတစ္ဆာနဲ့တူပြီးတော့အံ့ဖွယ်တည်းဖြစ်တဲ့အကျိုးကိုဆောင်နေဆိုတာလဲမရှိဘူးတဲ့ဒါဆိုရင်ကပိတမင်းကြီးအကြောင်းကိ
มีต้องนั่งติดสารก็ต้องหาอะไรเนี่ยมีเพียงแค่ตัวสีดำมีงูตัวสิเนี่ยมีเพียงแค่ตัวสุราเนี่ยไอ้เนี่ยบอกมาเนี่ยฮะที่มีเพียงมามาเนี่ยนั่นลูกยีรามาเวดีข้าวยิมสูเด็กเนาะไอ้เรื่องมีเนี่ยมีเราตัวไหนเนี่ยไอ้ดอกกับพี่น่ะมีนี่ฮะเป็นรูปแบบพี่ลมยันตัวเป็นรูปที่สาวสูเกลูไอ้เรื่องมีเนี่ยเป็นมามามีเพียงมาตัวเรื่องมีงาตัวไหนอะไรสูรู้ใช่เนี่ยที่กับพี่น่ะมีนี่ฮะตัวก็ น้อดอทเดสุรากาตัวก็บาปิโลดอทเลสุยตัวก็น้อดีกงเงียวจารีเนี่ยด้วยเด็กขาจารอเด็กกงเงียวจารีฮัลลาดูพยาปนีบีปอฮัลลาพยาเลปนีบีดีฮารีเลทวงานีบีตังฮารีเลฮัลลาปอว่างนีบีสุเลสข้าวจารีขาจารตัวอายันจินยูเลถ้าจำมันลูกอแม่น้อตัวฮะดีดอทเดสุราเลดีพยาวผู้หัวเดือดตัวทัลลาร์น้อไอ้ลูกตัวบางเดนีเนี่ยบอกน้อตัวว่าน้าไล่ดีเนี่ยทัลลาร์เลยขามาตัวไอ้มา แล้วขี้มันยึดตรงทางตัวจบแค่แล้วไอ้ยึดตรงทางจบแค่พอเดือดตัวหาที่สาธารณะตรงกันละสุเกเรเด็ดปรมาที่สาธารณะบาลีส่วนนี้เนี่ยยศว่าพิยาชินกูรู้มีจีดีบอกว่าตรงตัวดีหูตัวยิบินเจ้ากูพิจารณาเลยในบางตรงกันแต่พักขันสิ่งตัวยาวหลังนี้ดีมาอามันพิบาร์เลยอีมันเราที่สาธารณะจังจะโน้ดีอีกี่เส้นไหนแล้วตัวมันเราพิยาพูดอันตัวละไอพิยาพูดอันตัวเลยขี้มันเอาเงินพิมพ์เอาภาษีตรีสุเลยปรมาการาว โซไลเดียขาจารอประมาณนี้กูคุณอาเปียวจะรู้มีเพียงโมมาตัวจะรู้ที่นี่อีพ่อมาอะไรที่นี่ตั้งความรังยิ้มสูงเนี่ยพิจารณาไหนเนี่ยนะทุกที่อาเมียจะทำทุกที่เนี่ยไอ้ลูกทุกที่ขาจารอเลยมีสวาพิยาเสียงกูรู้มีจีฮอจารอมุเลยที่สาดียาลีบาดาริฮานในแบงยาวจังเดียอีกันมันนี่พิบาร์เลยในแบงชนะเอ็ดชนะอยู่เนี่ยมาในแบงชนะเลยมีสองพิบาร์เลยอีมันเราที่สาดขาจาว ว่าที่นี่กูอะไรกูกูนายว่าสิทุกทับบีดออกมาที่สาธารณสุขเลยค่ะที่ที่เขาเลยดีลูกเว้ยอะไรนี่กูเลยกูน่ารู้เว้ยอะไรนี่เป็นมอตัวเดียวตัวไหนไงเร่น่าจะขาดแต่ดีอ่ะที่สาธารณะแต่ดีอ่ะที่สาธารณะจารอเลยมีสวาพิยาเสียงกูรู้มีจีชิดดาตั้งอารอรีบอกยังหันมาทีมาทีมีเดียร์เร่ในแบงค์ขยี้มาตัวหาพิวเป็นกางดูใส่อดอลเลียมีกางเกตุอ่ะเท่าแบงค์กางนี้พิจารณาแม่พิบาร์เร่เร่ไอ้ดอกไอ้แม่เนี่ยที่สาธารณะ ดีมีเบี้ยงอุตุฮะอะไรกูพิจารณาต้องนายว่าสิสวีดอ่ะที่สาธารณะต้องสูงเกี่ยวกับอะไรเอลูที่สาธารณะต้องสูงเรียกขาจารอเนาะอะไรกูเนี่ยดีมีต้องนั่งกูเชื่อวิโยต้องไหนเนาะการนาดีบายยติไอ้ดอกการนาดีบายยติสุรากาเลเนาะการนาดีบายยติฮาร์เลเนาะที่ปอยังห้ามจูบีรับเนาะที่ตัวเจ้ามาเนาะคันสังหัวบ่เนาะเรียนต้องนี่รับเอลี่เชยมาตู้กูลาบีรับมา ที่เดียวกับลาบิโดกันนาดีบายยติโกมันแบบตัดจะเห็นป่ะเนาะมันแบบตัดจะเห็นตัวเอตานะตัวมีอะไรข้อพิจารณาตัวที่เนาะกันนาดีบายยติโกลาบิโดตัวก็ผู้ลาบ่เนาะไอ้ลูกผู้นี้เลยเชิงมาตัวเอตากลีก็เจ้าเนี่ยมาเล่เล่บิโดกะซานะไอ้ลูกกะซานนี่เนี่ยมวยไก่มวยไก่เด็กข้าจารอตัวเล็กกูเคยมีอะไรเนี่ยมีอะไรข้าจารอดีกันนาดีบายยติโกว่าตัวเอตายแต่กูเกว่าสูบิโดมา เนาะที่ยังหูเศร้ากับบ่เศร้าเด็กขาจารอยังหาเฮงอะไรสิมาคุยได้ปุ๊บบ่บลูกกูว่าไหมตัวเลดีมวยใจดีพี่อ่ะมันเลิกได้ปุ๊บเนาะไอ้ลูกเบี้ยวเลยขาจารอฮะชิมพิ้งเกะมาแบบชิมมาบ่เนาะชิมพิ้งเกะมาเบี้ยวเลยตาลีอ่ะเตชิมมาบ่ไอ้ลูกเบี้ยวเลยขาจารอตัวน้องส่งบาลูกไหลเลยสิงาที่สาสกาสูเมสูเบี้ยวมาที่สาสกาสูเร่เร่ไอ้ดอกที่กันนาดีบ่ยัดดีจีอ่ะที่สาสกาบลูสูดเลยสิงาดียัดดีแฮมพิ้งเกะดีมาอันนี้งาเจ
เนาะอะล่ะอ่ำมาเด้จิ้งไม่ပြီးတော့มาနေရပါတယ်อีทิศาสกาအမှန်နဲ့ทิศาสกาဖြစ်ပါတယ်တဲ့ဒါကြောင့်မလို့ဒီတငယ်လေးမှာရှိနေတဲ့မွေစိတ်ကြီးပြေပါစေဆိုပြီးတော့ तू อ่ะ तू အမှန်သူ့ရဲ့เนาะဖြစ်တဲ့အဖြစ်အပျက်အမှန်ကို तू တကယ်ဟလာဒီ90ကျော်နေပြီဟန်ဝက်တာဒါမှမဟုတ် तू မပြောဘူးတဲ့တပတ်တပတ်ပဲเนาะတရားကျင့်ကြအောင်လေจันทร์เนี่ยအချိန်ကာလတွေမှာသူကမပျော်ပိုက်ဖဲနဲ့အတင်းခါတယ်တော့ကြိတ်မိတ်ပြီးနေရတာဒါအမှန်ပါပဲဒီမှန်တဲ့သစ္စာစကားကြောင့်ဒီကလေးကိုယ်မှာရှိနေတဲ့စိတ်တွေ
เนาะปีบาสิสุบิรอจะเตจีกาไอ้หลุนญูเนี่ยติสสาสุเลยไอ้ดอไอ้สึกกันเนเนลีปี้ตัวเลยไอ้นี่มาตะคาจะเตจีกาตู้เนี่ยอภีโกเลยติสสาสุค้านมาเลยไอ้ดอติสสาสุค้านเนาะตะคากอระเปะตะจวยกาเลยตัวบาติสสาสกาสุเลยสุรอเด้งาฮาเด้อหลุดั้นนี่เนาะตัวหลุดั้นนี่ปี้เด้ดาใบแม้ตู้หาอหลุดั้นนี่ตาลุ้นนี่ล่ะเด้ลูฤเก่มาอ้าตะเทียหลุดั้นน่ะไม่ลุ้นพุซุแก่เย่มาสุรุตัวลุ้นเนี่ยล่ะหลุฤลุ้นเนี่ยล่ะเด้
ลูรามิวมะหอบผู้บ่ลูริก็เปียวมาซุโลลูเรอหลูမျိုးเว้ဖြစ်တယ်ဒီမှန်เนี่ยติสสารกาจองง่าရဲ့ตาลีมาเนาะဖြစ်ပေါ်နေတဲ့ဒီအစိတ်တွေเนาะမွေစိတ်တွေအမြန်ဆုံးပြေပါစေဆိုပြီးတော့တခါယောက်ျားပေါ့เนาะဒီတထေးရာဆူတောင်းတော့တခါမွေစိတ်ကနည်းနည်းပြေသွားပြန်နောက်ဆုံးမိမ့်မောက်ဆူတောင်းခိုင်းနေအဲ့တော့မိမ့်မောက်ဆူတောင်းတဲ့အခါเนาะတကြွယ်ကြော်ပေါ့เนาะတကြွယ်ကြော်ကဆူတောင်းတဲ့အခါကြတ
ဒီမလိုချင်မဲနဲ့ဒီတထင်းနဲ့လက်ထပ်ခဲ့ရတယ်ပေါ့နော်ချစ်ခင်စိတ်လည်းမရှိပါဘူးတဲ့ဆိုပြီးတော့မှသူကတားကိုကြိုက်တယ်မွေကိုလည်းသူယုံမုန်းလာပါတယ်ဆိုပြီးအီမန်နဲ့တစ္ဆာစကားကြောင့်နော်ဒီတားမှာရှိနေတဲ့အစိတ်တွေပြေလျောသွားပါစေဆိုပြီးတော့အဲ့တော့ယသေးကြီးရဲ့အလားဖခင်ကြီးရဲ့မိခင်၃ယောက်ကတစ္ဆာစကားဆိုလိုက်တဲ့အခါကျတော့မှန်တဲ့စကားတွေကိုတစ္ဆာဆိုတဲ့အတွက်ဒီကလေးမှာနော်တက်နေတဲ့မွေစိတ်တွေဟာချော့ကြပျောက်ဆုံးပြီးတော့ကလေးလေးဟာအသက်ရှင်ဝင်ရပါတယ်အဲ့တော့နောက်ဆုံးကျတော့တယောက်နဲ့တယောက်ပြန်ပြီးဆုံးတဲ့အခါကျတော့အဲ့တော့နော်တထေးရမေးတယ်တဲ့အရှင်ဖျားရောဘာကြောင့်ယဟန်ဘုရားမှာမပြောရတာလဲနော်ပြောအောင်နေပါနော်ဒီလူဘုရားမှာဒီယဟန်ဘုရားဆိုလည်းရခဲ့တယ်ပေါ့နော်အဲ့တော့ပြောအောင်နေပါဆိုပြီးတော့တထေးရပြောတော့အဲ့နော်သူကလည်းသူတိပါပြီအဲ့တော့သူလည်းဒီယဟန်ဘုရားမှာပြောအောင်နေမယ်ဘကဲတထေးကြီးကရောဘာဖြစ်လို့အလူတန်းကိုစိတ်မပါပဲနဲ့လှူနေသလဲနော်အဲ့လိုမလုပ်ပါနဲ့လှူတဲ့အခါမှာလည်းနော်သရစေတနာသရတရားထက်တန်စွာနဲ့နော်လှူတန်းမှာနော်ဆိုပြီးတော့မှတထေးယူလည်းပြန်ပြီးတော့နော်ကနာဒီပါယသိကတရားချတယ်နောက်တစ်ခါမိမ့်မလည်းသူ့ရဲ့ခင်မွန်းနဲ့တထေးယူတောင်းပန်တယ်သူဟာတဲ့ဒီသားအတွက်ကြောင့်မလို့သူဟာသူ့ရဲ့နော်ဒီမှန်တဲ့သစ္စာစကားကိုဆိုတဲ့အခါကျတော့ဒီလိုမျိုးနော်တထေးယူတကယ်မချစ်ခဲ့တယ်ဆိုတဲ့အကြောင်းသူကလည်းအခုတော့တဲ့သူဟာသက်ဆုံးတိုင်တထေးကြီးကိုသူဟာကောင်းကောင်းမွန်နဲ့ပြုစုပြီးတော့ခင်မွန်းယောက်ျားဖြစ်ဖြစ်เนาะတတ်မှတ်ပြီးတော့မှသူဟာပြုစုတက်ထက်ဆုံးပြုစုပြီးတော့မှချစ်ချစ်ခင်ခင်နေသွားပါမယ်ဆိုပြီးတော့မိန်းမကလည်းသူရဲ့ခင်မွန်းဖြစ်သူကိုတောင်းပန်စကားပြောပြီးတော့အဲ့လိုမျိုးနဲ့အဆင်ပြေသွားကြတယ်ပေါ့เนาะဒါဟာကန္နာဒီပါယတိဟာတစ္ဆာစကားနဲ့မွေစိတ်ကိုကုတဲ့အတွက်တကားသားငယ်လေးကိုအသက်ရှင်စေပါတယ်နောက်ငရက်နဲ့ဇက်ဖြစ်တဲ့အခါမှာဖျားလောင်းတစ္ဆာစကားသူတို့ကဖျားလောင်းဟာငရက်နဲ့နော်ဖြစ်တဲ့ဘဝပေါ့အဲ့ဘဝမှာဖျားလောင်းနေတဲ့ရေခမ်းပေါ့အဲ့ရေခမ်းကြီးဟာအဲ့မြက်ကမိုးခေါင်မိုးခေါင်တဲ့အခါကျတော့ရေခမ်းတာပေါ့ရေခမ်းတဲ့အခါကျတော့ငါးတွေဒီရေနဲ့ရေခမ်းထဲမှာနေတဲ့နော်တရဝါလေးတွေဟာဒုက္ခများတာပေါ့အဲ့အချိန်မှာငရံဆိုတာသူကတာစာငါနော်တာစာငါဆိုတာဒီငါသေးသေးလေးတွေသူကတက်ရှိတွေကိုစားတာပေါ့နော်ဒါပေမဲ့ဒီဖျားလောင်းငရံနဲ့ကသူကအဲ့အသားငါးတွေမစားဘူးသူကနော်သူတက်တက်မဲ့အရာတွေပေါ့နော်ရေမွာတို့ဘာလို့ပေါ့နော်အဲ့ဒါတွေကိုပဲသူကစားတယ်အဲ့တော့ဒီငရဲနဲ့နော်ဖျားလောင်းကသူကတစ္ဆာစကားဆိုတာပေါ့ငါဟာနော်တာဇာငါဖြစ်ပေမဲ့လို့လေခုငါတဘွားတစ်သက်လုံးမှာဒီအသားငါတွေကိုစားခဲ့ဦးပေါ့သူများအသက်ကိုရှောင်ကျင်ပါတယ်ညီမသောတစ္ဆာစကားကြောင့်ဒီမိုးရွာပါစေဆိုပြီးတော့မှတစ္ဆာစကားဆိုလိုက်တဲ့အခါကျတော့အမိုးတွေကကျဲထန်သွားရွာပြီးတော့ရေခိုင်းကြီးလည်းပြစ်သွားပါတယ်အဲ့ဒါကလည်းတစ္ဆာစကားကြောင့်မိုးခေါင်နာဟာတိထန်သွားလာစီခဲ့ပါတယ်တဲ့နောက်တစ်ခုကဖျားလောင်းသူ့ပါရကမြည်တဲ့တင်မောမှုအဲ့တော့ဖျားလောင်းသူ့ပါရကမြည်တဲ့တင်မောမှုဟာတဲ့သူဟာเนาะသူကတင်မောမှုပေါ့เนาะတင်မောမှုကအဲ့တော့တင်မောနဲ့အတူသူကเนาะခကြီးသွားတာပေါ့เนาะသူ့ကိုတင်မောမှုလို့ပြီးတော့ခကြီးသွားကြတယ်အဲ့လိုသွားတဲ့အခါကျတော့တဲ့เนาะဘယ်ကိုရောက်သွားလဲဆိုလို့ရှိရင်เนาะတင်မောထွက်ခဲ့တယ်အဲ့ဒီမှာလေးပြင်းတာပေါ့เนาะလေးရဲ့နှောက်ရှက်မှုကြောင့်တဲ့သူတို့သွားခြင်းနဲ့သမုတ်တရားကိုမရောက်သွားပဲနဲ့နော်ဘယ်သမုတ်တရားတွေကိုရောက်လဲဆိုသမုတ်တရားတစ်ခုပေါ့နော်တခြားသမုတ်တရားသူတို့သွားမဲ့သမုတ်တရားမဟုတ်ဘူးတခြားသမုတ်တရားတစ်ခုကိုရောက်သွားတယ်တဲ့အဲ့ဒီသမုတ်တရားထဲမှာရှိတဲ့ငါးရဲ့ခန္ဓာကိုယ်ဟာလူခန္ဓာကိုယ်နဲ့တူတယ်တဲ့နောက်တစ်ခုကဘာသမုတ်တရားလဲလို့သူ့ကိုနော်သင်္ဘောသားတွေကမေးတဲ့အခါကျတော့ကုံသေးတွေပေါ့နော်ကုံသေးတွေလည်းပါတာပေါ့အဲ့ကုံသေးတွေကမေးတဲ့အခါကျတော့ခုရမာလိသမုတ်တရားလို့နော်အဲ့
ตุบารกากาผีไล่เด้เด้ไอ้หนาวตุฮาเต็มหม้อขนาดยัดตันไข่เน่ไอ้ดอกงาผ่านหันเนี่ยตัวไปกวนโกฉะเด้ฉะพี่แล้วมาวรเซ็งเนาะไอ้ตะมุดเดียเนี่ยมาวรเซ็งนั่นน่ะดิชื่อเด้ไอ้ห่านี่โอเสยอยู่เด้พี่แล้วเต็มหม้อวันเนี่ยมาแท้ทาไล่เด้เด้ไอ้ตะมุดเดียนี่ตะคาล้นเนี่ยขาจ้าတော့เลยเด้เนาะมีบ่งจี้โหลละกาวเนี่ยม้นแต่นี่โหลกาวอย่างนี้ถั่นนี่เด้ตะชาตะมุดเดียตะคู่โกยောက်ตัวเปลี่ยนเน่เด้ เอลูยောက်ตัวได้ขากงเหรียญได้ขามีเปลี่ยนเนี่ยราบาตมุฑยาเลยป่ะเอลูมีได้ขาจ้ะรอเอกขามาลีตมุฑยาဆိုတဲ့အကြောင်းကိုဖြေကြတယ်တဲ့သူပါရကဒီတမုဒ္ဒရာရဲ့အောင်မှာရွှေတွေရှိတယ်ပေါ့အဲ့ရွှေတွေရှိတယ်ဆိုပြီးတော့သူပါရကရှင်နီတို့ပဲရွှေတွေကိုဆယ်ယူပြီးတော့မှယူလာခဲ့တယ်နောက်အဲ့တမုဒ္ဒရာကလွန်ပြီးတဲ့နောက်မှာနိုရန်ရေလွန်နောက်အယောင်ရှိတဲ့တမုဒ္ဒရာတစ်ခုတည်းကိုရောက်သွားပြန်ရ
ီတို့ကဆဲယူပြီးတော့မှဒီမော1ဘိုက်တဲကိုထည့်ထားလိုက်တယ်เนาะနောက်တစ်ခါပရမားတွေလည်းရှိတယ်တဲ့เนาะအဲ့ဒီမှာဆက်ပြီးတော့ခရီးထွက်တော့တစ်ခါပရမားတွေရှိတယ်ကုသမာလိသမုတ်တရားတို့ခါရောက်သွားပြန်တော့အဲ့လိုပဲသူကနာလိုပဲဟလာရွှေတွေရှိတဲ့သမုတ်တရားရောက်တော့လဲရွှေတွေကိုဆက်တင်ခဲ့တယ်ငွေတွေရှိတဲ့သမုတ်တရားရောက်တော့လဲငွေတွေကိုဆက်တင်ခဲ့တယ်နောက်ဗရမားတွေရှိတဲ့သမုတ်တရားရောက်တော့လဲဗရမားတွေကိုဆက်တင်ခဲ့တယ်တဲ့ဒါပေမဲ့လို့လဲနောက်ဆုံးမှာကြောက်မြတ်ယရနာရှိတဲ့နလမာလိသမုတ်တရားကို၎င်းတဲ့နောက်ဆုံးမှာဘယ်ကိုရောက်သွားတယ်လဲဆိုလို့ရှိရင်တဲ့ဘလူဝါမုခနော်ဘလူဝါမုခသမုတ်တရားအဲ့လိုမျိုးပေါ့အဲ့သမုတ်တရားနောက်ဆုံးရောက်တဲ့ဘလူဝါမုခသမုတ်တရားပြန်လမ်းမရှိဘူးတဲ့ဒီသမုတ်တရားကိုရောက်တဲ့လူမှန်သမျှသိရမှာပဲနော်အဲ့ဒီလိုမျိုးနဲ့နော်ရောက်သွားတဲ့အခါကျတော့အင်တန်မှာအားကြီးတဲ့ဝဲတွေရှိနော်အဲ့သမုတ်တရားမှာအဲ့တော့ဒီရောက်သွားတဲ့နော်သမုတ်တရားဘယ်တော့မှထလမ်းမရှိเนาะအဲ့တော့တရားတော့မယ်ဆိုတော့တည်တဲ့ခါကျတမောသားတွေကငိုကြတာပေါ့เนาะအဲ့လိုငိုတဲ့ခါကျတော့သူ့ဘာကဘာလုပ်လဲဆိုရင်ねရွှေပြစ်ငွေပြစ်အဲ့လိုเนาะဖလားတစ်ခုထဲမှာထည့်တယ်ထည့်ပြီးတော့တမောဦးကိုသွားတယ်တမောဦးကိုသွားပြီးတော့သူကတစ္ဆာပြူတယ်တဲ့ပြီးတော့မှအဲ့ရှုခတဲ့အရင်ねเนาะတမောဦးကိုအဲလောင်းလိုက်တယ်တဲ့အဲ့တော့လေးလာတိုင်တိုင်သူကလမ်းလွဲနေတာသူသွားခြင်းနဲ့ခီကိုမရောက်ဘူးအဲ့ဒီလေးလာတိုင်တိုင်လမ်းလွဲနေတဲ့တမောကြီးဟာတဲ့เนาะဘယ်ကိုရောက်သွားလဲဆိုရင်သူတို့နောက်ဆုံးသူတို့သွားခြင်းနဲ့เนาะရဒေတာကိုရောက်သွားတယ်တဲ့သူတို့သွားခြင်းနဲ့ကန္နာကိုပြန်ရောက်တယ်အဲဒါဟာလည်းပဲသူပါရကเนาะကတင်မောမှုကသူကတစ္ဆာစကားကြောင့်အဲ့ဒါလို့လုတ်ကင်းနေတာဖြစ်ပါတယ်တဲ့နောက်တစ်ခါ